နိုင်ငံတကာကတော့စိတ်ဝင်စားနေကြတဲ့သက်ဆိုင်ရဲ့ National Costume အလုံးမဲမိကလာပေါင်းဗမစ်နိုင်ငံကနေစွပ်စွလိုက်ပါတယ် National Costume နဲ့ပတ်သက်ရင်ဒေါ်စောယူဝေကိုကြော်ဖို့မစင်းစားနဲ့ဆိုတဲ့အတိုင်းပဲ Miss Universe မှာသက်ဆိုင်ဝင်ရောက်ရှင်ပြိုင်မဲ့အမျိုးသားဝစ်စုံကတော့မြင်ရသူတိုင်းကိုဟာခနဲ့ဟင်ခနဲ့ဖြစ်သွားစေပါတယ်အမျိုးသားဝစ်စုံလေးကိုစီစဉ်ရင်အရန်တိကျတည်တတ်တဲ့ဒေါ်စောယူဝေကဒီနေ့မှာတော့ဈေးကွက်ရောက်ဝစ်စုံလေးကိုပြင်ဆင်ထားပါတယ်နေ့စဉ်နှစ်တိုင်းလေအမျိုးသားဝစ်ဆောင်တွေကိုဖန်တီးတဲ့အခါဒေါ်စိုးယူဝေရဲ့ဝစ်ဆောင်တွေကစမ်းသစ်နေတတ်ပါတယ်။သက်ဆိုင်ရှင်ပြိုင်မဲ့အမျိုးသားဝစ်ဆောင်နမဲကိုတော့လက်ကောင်ရွှေဈေးကွက်လေးဆိုပြီးတော့နမဲပေးထားတာပေါ့။မြမတို့ရဲ့ဒလေးမှာဈေးကွက်လေးကိုလက်ကောင်လေးတွေဖြစ်ယူဆထားကြပါတယ်။အင်ကိုဈေးကွက်လေးတစ်ကောင်ပြန်လာရင်လက်ပွင့်နဲ့နမဲကောင်းနဲ့ဆိုပြီးတော့ပျော်ချတာပေါ့။ဆိုင်တွေအိမ်တွေမှာလည်းဈေးကွက်ရုပ်လေးတွေကိုချိတ်ထားတတ်ကြသလုံးကလေးလေးတွေမွေးဖွားတဲ့အခါမှာလည်းဈေးကွက်ရုပ်လေးတွေကိုလက်ဆောင်ပေးတတ်ကြပါတယ်။မြမတွေရဲ့ပွဲစည်းတန်းတွေမှာလည်းဈေးကွက်ရုပ်လေးတွေကိုရောင်းချကြပါတယ်။မြမလူမျိုးတွေအတွက်အထိပယ်များစွာရှိနေတဲ့ဒီဈေးကွက်ရုပ်လေးကိုအခြေခံပြီးသက်ဆိုင်ရဲ့ National Costume ကိုပြင်ဆင်ထားတာဖြစ်ပါတယ်။သက်ဆိုင်ဟာတကယ်ရည်ချင်းရှိသူတယောက်ဖြစ်သလုံးသူကိုယ်တိုင်ကလည်း Fashion Designer ဖြစ်ပါတယ်။ပြည်ရင်းပွဲမှာတုန်းကသက်ဆိုင်ဟာရွှေကောင်ဖျားကချင်းသစ်ကိုအခြေခံပြီးသူ့ရဲ့ National Costume ကိုဖန်တီးခဲ့တာပေါ့။စံသစ်တဲ့အမြင်ရှိပြီး Fashion Designer ကိုယ်တိုင်ဖြစ်တဲ့သက်ဆိုင်က Miss Universe ပွဲမှာလည်းဘလို့ဝစ်ဆောင်နဲ့ရှင်ပြိုင်မလဲဆိုတာအလုံးကစိတ်ဝင်စားခဲ့ကြတာပေါ့။သက်ဆိုင်ရဲ့ဝစ်ဆောင်လေးကိုအရင်ချစ်ချင်နေကြပြီးဒီနေ့မှတော့ထုတ်ပြလိုက်ပါတယ်။ရွှေအောင်ရောင်နဲ့ချက်လော့ထားပြီးတောင်မှတက်ဆင်ထားတဲ့ဒီဝစ်ဆောင်ကသက်ဆိုင်ဝင်လိုက်တဲ့အချိန်မှာတော့ရင်ကိုစက်သေးရှိရှိနှပ်ပနေတာပေါ့။ဒေါ်စောယူဝေကသက်ဆိုင်ရဲ့အရေးချင်းတွေကိုကြည့်ပြီးရွေးချယ်ခဲ့တာဖြစ်လို့မြန်မာနိုင်ငံရဲ့လက်ကောင်လေးဖြစ်ချစ်ချိုးထားခဲ့တာပေါ့။သူချစ်ချိုးထားတယ်လို့ပဲသက်ဆိုင်ကလည်းတကယ်လက်ကောင်လေးဖြစ်လာဖို့လမ်းလာတွေရှိနေပါတယ်။သက်ဆိုင်ဟာမက္ကဆီကိုကိုသွားရောက်ဖို့အတွက်မြန်မာနိုင်ငံကထွက်ခွာစင်ပါလိမ့်။သူ့ရဲ့လက်ကောင်လေးကရန်ချစ်စရာကောင်းချမ်းကိုသတိထားမိကြပါတယ်။သက်ဆိုင်ရဲ့လက်ကောင်ရဲ့ပုံမှာဈေးကွက်ရုပ်သေးသေးလေးတွေကိုချိတ်ထားပါတယ်။အဲ့ဒီကလေးက National Costume ကြောင့်အရေးမွဲ့ပြောပြထားတဲ့သက်ဆိုင်ကကျွန်းရောင်ဝစ်ဆောင်နဲ့ရန်ကုန်တောက်ပနေပါတယ်။သက်ဆိုင်ကဒေးစိတ်ကြောင့်ပြင်ဆင်တတ်သူဖြစ်လို့သူ့ရဲ့ဝစ်ဆောင်ကိုမက္ကဆီကိုသွားကြတဲ့ကတခါတည်းယူသွားခဲ့တာဖြစ်ပါတယ်။ဒေါ်စိုးယူဝေကမက္ကဆီကိုကိုလိုက်ဖို့စီစဉ်ခဲ့ပေမဲ့လည်းဗီဇာခက်ခဲကြောင့်မလွတ်နိုင်ခဲ့ပါဘူး။အဆောက်အအုံရတယောက်ထဲအကုန်လုံးစီစဉ်ရမှာဖြစ်တဲ့အတွက်သူတယောက်စာတန်နိုင်လောက်တဲ့ဝစ်ဆောင်အတိုင်းတာကိုပဲပြုလုပ်ထားပါတယ်။National Costume ကရကြီးမနေရင်တရခက်မှာစိုးရင်တော့ကြောင့်သက်ဆိုင်ကသူ့အတွက်တယောက်ထဲစီစဉ်ရရင်တော့အဆင်ပြေအောင်လို့တခါတည်းပြင်ဆင်ထားသူပေါ့ဈေးကွက်ရုပ်ဝစ်ဆောင်လေးကမြမငွေသက်ကိုလည်းထင်ရစေတဲ့ဝစ်ဆောင်ဖြစ်တာကြောင့်နိုင်ငံခြားက page တွေမှာတော့နာမည်ကြီးနေပါတယ်သက်ဆိုင်ရဲ့ဝစ်ဆောင်ကိုလည်းစိတ်ဝင်စားနေကြရင်ကနေမြမတို့ရဲ့ချစ်စရာကောင်းတဲ့ဒလေးကိုပါလေးလာမိသွားခဲ့ကြတာပေါ့မြမရိုးရာတွေကိုနိုင်ငံတကာမှာဖော်ပြနေတဲ့သက်ဆိုင်ကတော့ချစ်ကြုံမှုတွေကိုရရှိနေပါတယ်အဆဆရရမှာတောင်းစီသေးချတဲ့သက်ဆန်ကိုတော့မြမပရိသတ်တွေကအရန်အားချနေရပါတယ်။ Miss Universe မှာ top ဝင်ဖို့အတွက်မလွယ်ကူပေမဲ့လည်းသက်ဆန်ကတော့လုံနိုင်မယ်ဆိုတာယုံကြည်ကြပါတယ်။သက်ဆန်သာ Miss Universe မှာ top 5 ထိဝင်သွားခဲ့ရင်မြမလှမယ်တမိုင်းမောင်း ring အမြင့်ဆုံးလှမယ်တယောက်ဖြစ်လာတော့မှာပေါ့။ပရိသတ်ကြီးရောသက်ဆန်ရဲ့ National Costume ကိုသဘောကျရလားဆိုတာပြပြခဲ့ပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် Celebrity သတင်းများအတွက်မမတို့ရဲ့ page ကို like and follow လေးလောက်ခတ်ကြပါအောင်နော်။နေ့အတိုင်းအတွက်ပျော်ရွှင်ပါ Zing.